ညာတတ်ကြီးဖြစ်သွားရင်ပညာတက်သွားလို့ချမ်းသာလိုက်အကိုလေးကိုအိမ်ဦးခန်းမှာထားပြီးအကိုကြီးကိုဖျားစီပေါ်မှာတင်ထားပါမယ်ဆိုလို့ငါထိုင်မဲ့ဖျားစီမခိုင်ခိုင်လာကြည့်တာအကိုလေးပိုက်စာလို့ပါကျေးဇူးရှင်အကိုလေးကိုကျွေးလိုက်တဲ့ထမင်းကခွေးစားရပါတယ်တော်တဲ့ညတို့ရဲ့ဒီကနေ့ကျွန်တော်တို့ညီကိုနှစ်ယောက်ရဲ့ဘဝကြောက်ကညံဝကြောက်ညီလေးကညံချီတဲ့ကြိုးပါလောကမှာဖျားပဲတဲ့တိုက်ပဲဆောက်ဆောက်ဒီညံမပါရင်မပြီးပါကျုပ်ရဲ့ဘဝညံဝလေးထောင်ပြီးမှကြောက်ညီလေးဘဝညံချီတဲ့ကြိုးလေးနဲ့တယူတရတုံးပြီးဖျားတွေတိုက်ပြီးအပိတက်အောင်လုပ်ရဖျားတွေတိုက်ပြီးပြီးပြီဆိုတော့ဒီညံကိုဖျက်ချကြအဲ့ဒီအချိန်ကျတော့တယူတရတောက်ထားတဲ့ဒီညံကြိုးကိုဘာလို့မှတယူတရပြန်မပြေပါဘူးဒါနဲ့တောက်စီးပြီးအမိုက်လဲပြီးအမိုက်ပေါင်းနဲ့ထည့်ပြလိုက်ကြအခုလည်းဒီငါးကြီးလေးရဲ့ဘဝကိုအမိုက်ပေါင်းနဲ့ထည့်ပြလိုက်ခုငါးကြီးလေးအိမ်မှာဘုံလဲနေအဲ့ဒါနေကြတပြတ်တော့ဘာလဲမကောင်းဟုတ်လားကိုကြီးဟုတ်တယ်ဒါကြီးလေးရတယ်လဲတော့နေကြကိုကြီးအဲ့တော့ဒီမလေးကိုလေးဒီမလေးကိုလေးတောင်းလာပြစီကိုကြီးဒီမလေးလုံးနေတဲ့ပြည့်နေကိုလေးဝိဇ္ဇာတောင်းလာပြစီကိုကြီးတော့မလေးလည်းကမနော်ဒီမလေးတကယ်ပြောနေတာပြောတာပေါ့ကိုကြီးညီလေးဒီတကယ်လိုက်မှာနော်လိုက်ပါကိုကြီးအဲ့ဆိုညီလေးလည်းဝင်းတာမှာပဲအဲ့ဆိုရင်ညီလေးတွေကိုအမြန်သွားအောင်ညီမလေးကိုကြီးလာပါကိုကြီးညီလေးအတွက်အားစီးသွားဝယ်လားညီလေးရဲ့ပြကြဟောတယ်လားကဲလက်ခေါ်ပါလေညီလေးမနေနဲ့လက်ခေါ်ပါလေဆေးဝယ်ရောဘယ်ပတ်စံရှိလို့လဲဟောညီလေးကလေအခုကိုကြီးဝယ်လာတဲ့အားစီးကပတ်စံနဲ့ဝယ်လာတာမဟုတ်ဘူးညီလေးကဟိုအကိုကြီးရဲ့နှလုံးသားနဲ့ဝယ်လာတယ်ညီလေးနာမှာအားစီးရောက်နေညီလေးမျိုးလုံးလေးဖွင့်ပြီးကြည့်လိုက်ပါဦးညီလေးရဲ့ကိုလေးဒီမလေးရောက်လာပြီကိုလေးပြမဒီမလေးပြန်ရောက်နေပြီကိုလေးရဲ့ကိုလေးဒီမလေးကိုမုန်းသွားပြီလားရဲ့ဒီမလေးမုန်းမနဲ့ကိုလေးရဲ့ဒီမလေးလေကိုလေးပေါ်မှာကာယကံဝစီကံမနှောကံနဲ့ပြင်ပမိတာတွေအားလုံးဒီမလေးတောင်းပါလေကိုလေးရဲ့နော်ကိုလေးတောင်းပါကိုရကနေမလို့မြေခုလိုပြီးတော့ဒီမော်နီလိုက်မလေးရောက်လာပါကိုလေးရဲ့မလေးခုလိုတဲ့ဆိုရင်မလေးတင်လာပါပြီအဲ့ဆိုရင်မလေးခုလိုတဲ့ဆိုရင်ဒီမလေးကိုအရင်တော့ဆူပြနေကြတဲ့စင်းလေးမလေးကိုဆူပြပါလားဒီမလေးနံပါတ်1လာကြပြီကိုလေးရဲ့နော်ကိုလေးကိုလေးရောက်ဒီမော်နေတယ်ဒီမှာကိုလေးမော်နေမစိုးနဲ့လေဒီစင်းလေးကိုဒီမလေးဆူပြပါပေါ့ကိုလေးနားထောင်မလားကိုလေးဒီချင်းကိုညီမလေးလည်းရတယ်လေညီလေးရဲ့အဲ့တော့ညီမလေးဆိုပြတာကိုညီလေးကနားထောင်လိုက်နော်ညီလေးနော်နားထောင်မလားကိုလေးနားထောင်နော်